တငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေစပ်ပေးမဲ့ Anime ကတော့ Kaiju No. 8ရဲ့ Episode 5 ठी ပဲဖြစ်ပါတယ်အဖြစ်ပြကကြောက်စရာကြီးกว่าမင်းမြောက်ပြီလို့သူတို့တွေဖြစ်လာတာกว่า Kafka နဲ့ Ichikawa မင်းတို့စီကိုဆက်ရောက်လာတယ်အောင်စင်းထွက်ပြီပဲ Kafka လည်းအံ့ဩသွားခဲ့တယ်နောက်တနေ့မှာတော့အောင်မြင်သူအလုံးကဌာနချုပ်မှာစုဝေးနေကြပြီထင်ထားတဲ့လူတွေအလုံးကအောင်မြင်ကြတာပဲ Kafka ကိုမတွေ့ဘူးနော်ဟာ Shinomiya ထိတ်ဆုံးကအောင်ခဲ့တယ်ဆိုအေးမင်းပင်နာကဦးလေးကြီးကိုမတွေ့ပါလားငါနာမည်က Ichikawa Sorry ငါရဲ့မှတ်ညာကတိတ်မကောင်းဘူးဟာငါကဖူရူကာရှိမင်းရဲ့ဦးလေးရောမပါဘူးလားအဲ့ချိန်မှာဘုံမူမီနာဝင်လာတာကြောင့်အခမ်းအနားစတဲ့ကြောင့်ကျညာလိုက်တယ်ကာကွယ်တပ်ဖွဲ့ကိုစားရှီနိုမီယာကိုဆင့်ခေါ်ပြီး28ယောက်လုံးကိုတပ်ဖွဲ့ဝင်မြင့်ခတ်အပ်လိုက်ကရှီနိုမီယာကလည်းအသက်နဲ့ရှင်ပြီးခကျုနေကိုတိုက်ခိုက်မယ်လို့ကြေညာလိုက်တယ်မင်းကြောင့်အလုံးကိုကယ်တင်နိုင်ခဲ့လို့ကျေးဇူးပါတကယ်တော့ဒါရီကကဖကာကြောင့်လေဘာလို့နင်းကဒီမှာမရှိတာလဲကဖကာကတော့နောက်ကျမှဝင်လာလို့ကျန်တဲ့လူတွေလည်းအံ့ဩသွားကြတယ်မီနာတို့လည်းကဖကာကိုပယ်ဖို့လုပ်ခဲ့ကြပြီမယ်ဆိုရှီရိုကတော့ကဖကာဟာရန်သူရဲ့အနဲ့ချက်ကိုရှာပြီးတခြားသူတွေကိုကူညီခဲ့တယ်နောက်ပြီးသူကရှည်ရတယ်အဲ့ဒါကြောင့်ငါတက်ဖွဲ့မှလေ့ကျင့်ပေးလိုက်မယ်ဘုံမူမီနာလည်းခက်ခဲတဲ့စစ်ဆေးမှုတွေကိုကြောဖြတ်နိုင်ခဲ့လို့အားလုံးကိုဂုဏ်ယူပါတယ်ဒီနေ့ထက်မှခိုက်ချူတွေကပုံများလာပြီးသူတို့ရဲ့ခန္ဓာရည်ကလည်းပုံမြင့်မာလာတယ်ခိုက်ချူတွေပြန်ရှင်လာတဲ့ကိစ္စလည်းဖြစ်ခဲ့တယ်ဘာပဲဖြစ်ဖြစ်နှိမ့်နှဲမှုကိုဆက်လုပ်ရမယ်ငါကဒီတိုက်ပွဲမှာရှီတန်းကနေတိုက်ပွဲဝင်မယ်လို့ကြိမ်းဆိုတယ်ငါလည်းမကြခင်မင်းရဲ့ဘေးကိုလာခဲ့မယ်မီနာဟာဒီကောင်ကဘာလဲဟာဘုံမူမီနာကိုဘလို့ခေါ်လိုက်တာလဲဟီပန်နိုကဖ်ကနင်ကအထက်လူကြီးကိုမလေးမစားခေါ်လို့အပြစ်ပေးတဲ့အနေနဲ့ဒိုက်ခါတရားထိုးပါတေးပြီးစရာတန်ကျဲကြီးနဲ့ကြောမိသွားတယ်မီနာလက်ထွားခဲ့ပြီးခိုက်ချူတွေပြန်ရှင်လာတော့ငါရုတ်တရက်ပေါ်လာတဲ့ခဏရင်918ရှိတဲ့ခိုက်ချူအဲ့ချိန်မှာမြင်ကွင်းကပျောက်နေတဲ့ကဖ်ကဒါကတိုက်ဆိုင်မှုပဲလားသူ့ကောင်ကဘေးနားမှာထားပြီးတရုတ်အမှန်ကိုဖော်ထုတ်ရမယ်ကဖ်ကလည်းတိုက်ထိုးပြီးတော့လင်းနေခဲ့ကငါနဲ့လိုက်ခဲ့ပြောစရာရှိတယ်ကဖ်ကလည်းကဖေးဆိုင်ကိုရောက်တော့အဖြစ်မှန်ကိုပြောပြလိုက်ပြီးခိုက်ချူကိုစားပြီးတော့ခိုက်ချူဖြစ်သွားတာလားဟာကြိုက်လို့စားတာမဟုတ်ဘူးဟာအစကကာကွယ်တပ်ဖွဲ့ကိုဖွင့်ပြောမလို့ပဲပြန်ကောင်းတာလည်းဖြစ်နိုင်တယ်လေမဖြစ်နိုင်ဘူးသူတို့မသိရင်တော့စစ်ဆေးမှုတွေကြောင့်ပေါ်သွားလိမ့်မယ်နှိမ့်နေတာကိုခံလိုက်ရပြီးရင်တော့မှအထုလက်နဲ့အဖြစ်ပြန်သုံးကြအောင်ပါတောင်းဆိုပါရဲငါရဲ့အကြောင်းကိုလှုပ်ဝတ်ထားပေးပါကောင်းပြီလေငါရဲ့သက်ကိုကယ်ခဲလို့နှုတ်ပိတ်ထားပေးမယ်ဒါပေမဲ့လူသားတွေကိုအန္တရာယ်ပေးရင်တော့ငါကိုယ်တိုင်နှင်းကိုရှင်းပြမယ်နောက်တနေ့မှာတော့လေးချင်ကန်းတွေကိုလေးချင်နေခဲ့ကြကအီချီကာဝါကအချိန်တို့တွင်းမှာတိုးတက်လာတာပဲအီဟာရူကအီချီကာဝါကိုလိုက်ပြိုင်ပြီးမယ်ရှီနိုမီယာကိုမကြော်နိုင်တာကြောင့်ညှင့်နေကြပြီအဖွဲသားတွေကြားမှာလည်းရှင်ပြိုင်မှုတွေကပြင်းထန်လာခဲ့တယ်ကဖ်ကလည်းတိုက်ခိုက်ရေးစွမ်းအားဝမ်မဆန်တက်လာလို့ပြောနေခဲ့က0ကနေ1ပြောင်းသွားပြီကွာငါ့ကိုချီချူလိုက်တော့ရှီနိုမီယာဒီလိုပုံစံနဲ့ဆိုရင်အများတက်ဖွဲ့ဝင်ဖြစ်လာမှာမဟုတ်ဘူးနော်ကဖ်က3လကြာရင်အဖြုတ်ခံရလိမ့်မယ်မလွယ်ပါလားကွာကဲအာလုံးကွင်းကိုပတ်ပြေးကြပြီးရင်နားကြတော့ရေချိုခန်းထဲမှာတော့အာလုံးနားနေကြပြီအာလုံးကိုမေးရအောင်မယ်ဘာလို့ကကွဲတက်ဖက်တဲ့ကိုဝင်လာကြတာလဲမေးတဲ့လူကအရင်ပြေးလေကွာငါ့ကိုဘုံမူမီနာကအလဲတန်းတော့ကခဲခဲဘူးတယ်အဲ့ခနဲ့ကသူ့ကိုအကြခဲ့တာဒါနဲ့မင်းတို့ရောအဲ့လိုမျိုးပါပဲကွာဒါနဲ့ဦးလေးကြီးရောကဖ်ကလည်းအကြောင်းဆုံးကိုပြောပြလိုက်ပြီးမီနာနဲ့ကငယ်တငယ်ချင်းတွေလားအေးအတူတူတိုက်ဖို့အတွက်ဂရီပေးခဲ့ကြတာပေါ့ကွာသွားတော့မယ်နေပါအောင်အသေးစိတ်ကိုပြောပြအောင်လေကဖ်ကလည်းမီနာရဲ့အကြောင်းတွေကိုပြောပြလိုက်ရတယ်ရှီနိုမီယာလည်းမီနာနဲ့ဂျီဂျိုခန်းထဲမှာဆုံပြီးတော့စကားပြောကြခြင်းနဲ့ဂျင်းနေသွားကြကဖ်ကတို့အုပ်စုနဲ့တော်ကီဖုတ်ရင်းနဲ့ရေပူစမ်းမအနေကြလို့အပူလောင်ကုန်ကြပြီးလက်ကုန်ကြတယ်နောက်တနေ့မှာတော့လေ့ကျင့်ခန်းတွေကိုဆက်လုပ်နေခဲ့ကြပြီးအဖွဲ့သားတွေကြားမှာလည်းဂျင်းနီမှုတွေတိုးလာခဲ့ကညာဘက်မှာတော့ကဖ်ကစာချက်နေတော့စူးစားလာကြည်လားဟမ်ကျွန်တော်ကအဖွဲထဲကနေမထွက်ချင်လို့ပါမိနာကြောက်မလားဟမ်ဘယ်လိုလုပ်သိတာလဲဒီကသတင်းတွေကိုငါကုန်သိတယ်သူမကိုခရီးပေးထားလို့သူ့ရဲ့နားကိုရောက်ချင်တာပါငါရဲ့နေရာကိုလိုချင်နေပေါ့အဲ့လိုသဘောမျိုးမဟုတ်ပေမဲ့အဲ့လိုဖြစ်အောင်စူးစားပါမယ်ကောင်းပြီမင်းပြန်ရင်တော့ပိတ်ခဲ့နောက်ပြီးအဖက်ဝင်ချင်းယင်းနီးယုံမဲ့လောက်ကြပေါ့ကွာဒီလောက်ကအချိန်မကျွေးလစ်သွားနိုင်တယ်ရုတ်တရက်ခိုက်ချုပ်ချက်ပေးတဲ့အကြောင်းဖွဲ့သားတွေလည်းအိယက်ကနေထွက်လာနေကြပြီကဲသွားကြစို့ဒါကပထမဆုံးမရှင်ပဲအဆုံးတစ်ချက်ပေးခဲ့ကြတော့တကယ်ချင်းတို့အလုံးကိုထူပကျုပ်တင်ရှိပါတယ်